Dù đâu này. Mammy,
人間すら、人間すら、てけ、ミューマン、ほら、ミューネ、ミュー、ゴム、ゴム、ゴム、ゲロ。エロ、ドゥ、バロドレス、ドゥ、セイユ、ミュー、ゴム、セイユ、エライマー、ミュー、ピラー、セイユ、ホネア、ホネア、セイユ、ラビ、ヨルジャイアン、ユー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 、讲完你也得讲完目标，讲完我也得讲完目标。L V 八你也八你目标 ，L V 蘑菇你也蘑菇目标。啊，美女，哎，那你这口感就怎么超肯呢？嗯，超肯比没吹牛奶过的多啊，好点个茶，那点个牛奶。嗯，牛奶多，多话的多呗。我们牛奶哪有点多？牛奶呢，你要白茶了，喏。嗯。我这毛来白茶嘞，讲完来白茶嘞。哎，路边吃的咯，过云草怎么样？嗯，就路边的鸭梨啊，叫我怎么样的鸭梨煮，叫什么怎么样的鸭梨煮，蘑菇个怎么样的鸭梨煮，好不好？哎，哎，路边人家卖的也怎么样的鸭梨煮的？怎么样？哎，那中国原来卖的也那个家伙卖的。平方区啊，平方区啊，买的时候，平方区我把皮子揪了出去，然后总归叫到平方抽牙，叫他们回来嘛。怎么回来？平方抽牙回来，没办法做，那就回来。怎么回来？那路呗，蘑菇干里面，谁去把皮子揪回来嘛？怎么？谁谁个皮子皮的哈是苦，然后这一年几年的。哦，那这个，哎，你还偏偏不明白，哎，你那这个没没，喏，嗯，哦，哎，你有六百皮皮吧？皮皮个抽卡，皮皮个抽卡不干，那这个没干好，就是哎有没有经验啊？呀，那嘞，那么看的，嗯，那里有没差？嗯，那第二点公务效率。一年嘞，是嘞，这个也交给了，喏。是吗？有的参加了，我那个，就有话我们五六人嘛，比较难给呢。五个六来都让我们超看的，喏。是吗？哎 ，L P 去了 ，L P 嘛，六来呗。你看那个明威哈，六来都得开 P 大家了，喏。是吗？哎，那这个话题还是话题，喏。哎，人家们老要的。哎，过年啊，哎，那个时候嘞，啊，有两个票回来的，有票了吧？嗯。哎，说的有两个哪家不演的，有什么吉祥片对的？那可以话说就是飞机的娃娃脸，是吧？哎，说的那哪家的叫你接娃也叫娃接是吧？哎，叫娃有嘛？那就是来演了嘛。哎，叫娃有嘛？哎，就是那东西啊。差不点好啊，然后嘞是阿拉蛮好嘛，阿拉做的比较好，我觉得还是我老子看到了，是吧？我来比你干那不少，他嘞就说了，跟阿拉表现的，是吧？哎，目标比嘞人家就标啊嘛，目标嘛是阿拉蛮可以标，就比一下多，但有也比一下嘛，是吧？有也比一下哟，啊，不然这样我那话嘞就比一下哟，没没么个。啊，那个哪里那个油压的那个来看他，那是油压的那个我看他，哦，那油压的那个西瓜的那个的那个，我看他，那个我呢，这一代代的来看他，这一代代年龄来看他，晓得吧？啊，那个是咱区别股来看嘛的，区别来来我看他，潍坊来看嘛是潍坊来来我看他，晓得吧？潍坊的伢都看的起啊。哦，你这第二路开的是啊？嗯，那个我问的，他们就保证他这路开的是啊，是的。那你爸妈那么肯定啊？是吧？啊，表扬不就路开的嘛？你要欧阳天来的看嘛？那天波段的也是比较差的。哎，那话来是嘛？你这阿路那个奶酪的，你他是的，阿路表嘛干？嘛，比如 A D I 的工厂，我们做的还是
ြောချင်တယ်အဲ့ဒီတရားတွေဘာမှမဟုတ်ဘူးလို့ပြောရင်လည်းဘယ်လက်ခံပါ့မလဲအထပြပါပြပါလားမှန်ပါဘူးအဲ့လိုကျိုးပါပြောလိုက်ဒီစားရင်ဘာလို့ရည်လို့တရားဆိုတာဟာလို့မတရားရဲ့ရောက်ရင်ဆင်းကျင်ပဲပဲဒါမပြောတာသာလို့သာပြောတာကလားနော်မှန်ပါဘူးအဲ့တော့တရားဆိုတာမတရားရဲ့ပြောင်းလဲဆန်းကျင်ပဲမဲလို့ဆိုလိုက်ကြတော့ဒါကိုလောက်ခံနေတာလေရှိမှာတော့မှန်ပါဗျာသူ့တော်ဘုရားနာမတရားမဟုတ်တာပဲလို့တော့သူတို့လက်ခံကြတာပေါ့နော်မှန်ပါလက်ခံကြတဲ့ခါကျဒါဖြင့်ကျုပ်တရားကိုသူတို့ကဒီလက်ခံနေတာဆိုတော့လက်ခံနေတာတော့ဘုရားမှန်ပါအဲ့တော့မတရားရဲ့ပြောင်းလဲဆန်းကျင်ပဲဖြစ်ကိုရတတ်တယ်ဒါတော့ဘယ်အဲကျုပ်တို့မှာမာရွေးနေတဲ့ခါသူကပြီးတော့အဲ့ဒါတော့ပါပဲလို့ပြောတာရှင်းဘွားတွေနောက်ဘွားတွေကျွန်တော်ပြောတာတော့အဲရှင်းဘွားတွေနောက်ဘွားတွေဆိုတော့ဒီနေ့မြတ်စွာဘုရားကိုယ်တိုင်ကအဲ့ဒါကိုလက်ခံရပြီးပြီးတော့ဖြစ်တယ်လို့ဆိုတာမျိုးမြတ်စွာဘုရားဆိုရင်မပြောဘူးတဲ့ပြောခဲ့တာပြီးပြီးတော့ဖြစ်တယ်ဆိုတာမျိုးလည်းမပြောဘူးလို့ပြောခဲ့တာလည်းအဲကျွန်တော်အဲ့ဒါပြောတာဟုတ်အကျိုးလည်းနိုင်တော့ကြောက်ကြောက်နိုင်တော့မှပြောပါမယ်ဒီမှာ။အဲလိုနဲ့ပဲနောက်သူတို့ဖြစ်ပဲလို့ဖြစ်တယ်လေလို့ဆိုတာမျိုးပေါ့နော်။အဲတကယ်တမ်းဆိုရင်တော့နောက်တည့်ရဆက်နေလေနောက်တည့်ရများမှဖြစ်ပါမယ်။ဟုတ်ပါ။ပြီးတဲ့နောက်တည့်ရဖြစ်နေလေနောက်တည့်ရတရားဝဲဆက်ဖြစ်နေပါပဲ။တော်တော်ကြီးကလည်းအဲ့ဒီတရားဝဲလည်းဖြစ်မနေချင်တော့ဘူးပေါ့ဗျာ။ဒီဖြစ်နေလူကလည်းခေါ်ရပါဘူး။ဟုတ်ကဲ့အဲ့ဒီဆိုပြန်ရတော့ဘာရှိလို့မနေ့ကျတော့ဆက်ပြန်လာကြတာဗျာ။ဟုတ်ပါ။ဒီဘုန်းနဲ့တူပြီးတော့ပြန်လာကြတာ။အဲ့ပြန်လာတဲ့အခါမှာမှဒီမိုးဥက္ကမအဲဘောလောခဲခဲကြုံနေတာတော့လာဖို့ရှင်းတာပဲ။ဆက်ပြန်ပြီးတော့ရင်းခုန်ကြတာပဲ။ဟုတ်ပါ။ဒီလိုကလည်းဥက္ကနဲ့ကဘယ်မှသွားလို့ရမှာမဟုတ်ပဲ။ကိုအေးရကိုလည်းကိုကဥက္ကနဲ့မှာကျတော့ခင်တာ။ဟုတ်ပါ။အဲ့တော့အဲ့ဒီဝက်ရှိကိုယ်ကြီးနဲ့အပြည့်ကမ်းလိုက်ရင်ဆိုတော့အဲ့ဒီဝက်ရှိကြီးကိုဘုံထိုင်ပြီးကလည်းပြောကြတာပဲ။ဒီလိုကတော့ဒါလေးခုတ်နေတာမှမပြောပါဘူး။ပြောတဲ့အချိန်မှာဒါသာဝတ်ချင်းကဟုတ်လားဟုတ်လားဆိုရဲပြောကြတဲ့အချိန်မှာသူတို့ပါ။ဒါလေးပဲမပြောဝဲနေနေကြတယ်။ဒါတော့သူတို့ကလည်းပြောကြရင်ပြောကြရင်သူချင်းသူကတယောက်နဲ့တယောက်ဟာအချင်းကြီးသွားတဲ့အဖြစ်မရောက်တဲ့အခါကျတော့ခဲကွာတဲ့ဦးကြီးမင်းအောင်အဲ့ဒီဘုန်းကြီးတွေမေးရအောင်ဘုန်းကြီးတွေကတော့မေးတာဘူးပြီးတော့ပြောတယ်ဘူးသိမှာပဲပေါ့ဗျာဟောရည်ကတည်းကသူတို့မေးရအောင်ပြီးတဲ့အခါကျတော့ဘုန်းကြီးတို့အဲ့လိုပဲအဲတော့တော်ကြီးရဲ့လို့ပြီးတာလည်းမဟုတ်ဘူးကျုပ်ရဲ့လို့ပြီးတာလည်းမဟုတ်ဘူးဟုတ်ပါဘူးဘုန်းကြီးတို့လို့ဆိုလို့ပြီးတာအဲ့လိုပဲအခုရောက်ပေါ်မှာလူချင်းတည်းကဗျာဒီလိုကတည်းကလာနေတာအဲ့တော့အဲ့ဒါကအမှန်ပဲလားအမှန်မှန်ဘူးလားဒီလေကတော့ဟုတ်ပါအဲ့ဒီနောက်လည်းပဲအဲဗန္ဒီမှာဘုန်းကြီးတွေကြားဟောတာလေဟုတ်ပါဘူးဘာကူညာနေကြတယ်ဒီတကူရဲ့ဆရာဖြစ်တယ်ဒီစကန်းဆရာဟုတ်ပါဒီစကန်းဆရာတော့ဗန္ဒီမှာဒါတကယ်ဓမ္မကြီးကပဲနော်ဟုတ်ပါဗန္ဒီမျိုးမှာညာတရားဝဲတွေပါတယ်သူရဲ့ကြိုင်နေတယ်။လုံးလိုပဲလမ်းလောက်တာပဲ။လမ်းပေးပေါ့နော်။ဒီမှာကိုမဘာဒူလာတိုင်ကြီးရဲ့အဲတိုင်ပေးပေါ့။ဝဲလို့ပါလို့ကြားဝဲလာတယ်ခင်ဗျာ။ဆက်ရဲဒီတိုင်ကြီးရဲ့မြောက်ပဒ။နိုင်ယူ။အဲတရားဟောတာတောင်ပဲရှိပြီဟုတ်ပေါ့နော်။ဘုရားတာတဲ့သူကနိုင်တယ်အဲ့ဒါကိုသင်ပေးတယ်ဟုတ်။အဲအဲ့လိုမျိုးလို့သာမကြီးတဲ့မှာအပြီးဟောတော့ပါပဲ။ဘာမတ်ဒီဘူးရင်ကာရီတရားတည်းမရှိပါဘူး။အဲလိုနဲ့ဟောတာကိုဒီမာယုံနဲ့ဟောတာမဟုတ်ဘူးတော့ဗျာ။အဲအဲလိုမျိုးလို့ဟောတဲ့ခါမှာအမိစကန်းချာတော်ရဲ့စကိုင်းကပဲဘူဇောတရားချာတော်ရဲ့ဆိုတော့ဗျာဒီနှပါပြန်ပြန်တော်မူသွားရှင်။ဗန္ဒလေးပြည်ကြည့်တရားနာရဖို့လေ။တရားမနာရဘူးလေဆိုတော့မသိတော့ဘူး။တရားနာစရာဆိုတာဒီနှပါလည်းမရှိတော့ဘူးလို့အထားပါဘူး။အဲ့လိုအဖြစ်ကိုလိုရလည်းပဲတော်တော်ကိုကြောက်ကြတာဗျအမေရိကန်ဆရာတို့ကလေဟုတ်ပါအဲ့ဒီတော့တော်တော်တိပိတ္တကဆရာပေါ်လာရဲ့နော်ဟုတ်ပါ
အဲ့ဒီတော့ဆိုအဲ့ဒီကရှိရှင်ကြီးပဲဒီတော့ကြရတော့ပြန်သွားလို့ရှိနေအဲ့ဒါဟိုရက်ဒီကြည့်တာကြဟောတော့ပေါ့နော်ဒီကံချာတော့ဒီဒီအဲ့ဒီအဒီတကံချာလို့ရှိရင်ဒီမှာတရားဟောလို့ရှိရင်ဖြစ်ဖြစ်အမြင်တွေကိုတိုက်တဲ့အခြေချရှိတယ်ပေါ့တိုက်ပြီးရပစ္စုပန်ရဲ့တကယ်ဖြစ်ရကလေးတချို့ကိုအဲဒီချီဖြစ်တိုက်ခိုက်ပြောရည်ကြီးချစီလို့ကြွေးခြင်းဖြစ်တယ်။ဘုဇောတရားလည်းကြွေးခြင်းလည်းဆိုတာတကယ်တော့ခိုင်တာပဲ။ဒါအဲ့လိုဖြစ်နေတာ
အိဒါချုပ်ကြီးခံရတယ်သူတို့ဇေနာဟိုတို့ရေပတ်တင်ဒါရေးပြီးသားမျိုးလေပြသားဆိုတဲ့ဆရာသူ့ကိုကြိုက်ကြဆရာတော်မန္တလေးလူမှုဇေနာဆိုတာကြားချင်တယ်ဆရာရှိပါအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ဟောရင်းပေါ်ပြညီညီနဲ့အတိုင်းကြားကြားတဲ့အတိုင်းဆိုတော့ပြောတယ်ဆရာပေါ့နော်ကြားရှိတော့အဲ့ဒီကြည့်တော့ပြောတယ်နော်သူကြည့်တော့အဲ့ဒီအိဒါချုပ်ကြီးကတော့တော့သူနေဝင်မထောက်ခံနေပါလေသူလည်းဘာသာရေးတွေပဲရှိတယ်ရရခွေးချင်းမှာလေလာချင်းနာမည်ကြီးထိန်းတဲ့လိုက်တော့တာဘာသာလာရဲ့အဲ့ဒီလေလာရဲ့အဲ့ဒါရဲ့ကနော်ပြန်ပြီးထွက်လိုက်ထွက်လိုက်တဲ့ဒီလိုကြီးရေးနေတာပဲအဲ့ဒီရဲ့ဘာသာရေးချောင်းတာရေးနေတာရေးနေတဲ့အခါသူကလည်းပဲသူ့အဖေတို့ကြောင်းပြီးသူ့အဖေတို့ကြားတယ်သူကြားရတာကြောင်းပြီးအဲ့ဒါအဲ့ရတယ်ကြီးခဲ့တာတော့ဟာသူကတော့သောတာပန်ဖြစ်တာသောတာပန်ကသူကသောတာပန်ဖြစ်တယ်သူလည်းရည်ရွယ်တာဖြစ်တော့သောတာပန်ကအရေးတော့ညာတယ်အဲ့ဒီပြည့်ပြည့်ရည်ရည်တာဘာလို့လဲဆိုတော့သူ့ကိုယ်သူသောတာပန်ဖြစ်တယ်လို့ပြောတယ်သူကြီးတယ်သူကြီးတယ်ဆိုတာသိကျင်တယ်လို့ပြောတယ်ပါဘူးအဲ့ဒီဒီနဲ့ခံယူတာအဲ့ဒီယုံကြည်ရဲ့ပြီးတော့လည်းပဲရေတောက်တာလည်းပဲတောက်ချင်းနေရတာနဲ့မတောက်ဘူးလို့ပြောတယ်လို့တော့တောက်တာပြီးတော့ရေတောက်တာအားယူဘူးအဲ့ဒါကြောင့်မို့လို့တော့တော့ပါလားပြောရတယ်အဲ့လိုမျိုးလို့ရေးတာဆိုရင်ဟောအဓိကစားတာဒီတရားဝဲတခုတွေ့ရတယ်တွေ့ရတာနော်အဲ့ဒီတွေ့တာတော့ဈေးချကျန်ရှင်တော်ဘုရားတို့ရှင်တော်ဆိုတော့ဥတော်ဆိုရရဲ့ဒိဋ္ဌိဒိဋ္ဌိချာကြီးနဲ့အဲ့လိုတွေ့တာသူတို့ကတော့ဗျာဒီကန်းချာတာအလုံးအဲ့ဒါဖြစ်နေပြီးကောင်းနေပြီဆိုပြောကြတယ်အဲ့ကြခဲ့ချာရှိရတော့ဘာဖြစ်အဲမတိတို့သားလေးနဲ့ကြောက်ခိုက်နေပြီเนาะအဲ့ဒီခေတ်ကငါသာသနာရေးမှာတက်လာတဲ့တိုက်ကြပြီလားတွေ့ရတာကြိုက်ပါကျွန်တော်ပြန်ထိုက်တာဥစ္စာကပြုတာတိုက်တာကျွန်တော်ဒီကနာဒီကချပါလေဒီစံတဲ့ဥစ္စာကကတော့ကြောင်းနေတယ်လားအဲကိုရောက်တယ်ရောက်တယ်ချန်တူရဲ့လားနော်ဟောဒီစံချတော့ရဲ့ချေရာဖြစ်တယ်ဘူကြီးရဲ့တပည့်ဘူးရဘယ်ဟာဥစ္စာကပြုတာလေနော်အဲဒီကြောင်းရဲ့ဆက်ဆောင်ဖြစ်တယ်ဒီမနေ့ကြောင်းပေါ်တာအဲ့ကြောင်းရဲ့လက်ဆောင်ဖြစ်တယ်အဲအဲ့ဒီကြောင်းမှာသူကနေပြီးတော့သာဝတိကျက်တယ်လို့ပြောတယ်အဲ့တော့သာဝတိကျက်တယ်ဟောဒီချာတော့လောက်ခံလက်တော့ခံနေတဲ့ကြည့်အဲ့ကြောင်းတော်ပြီးဆိုတော့ဒီလိုရအဲ့နာရေအမရဘူးကဒီကြောင်းအဲ့ကြောင့်သွားတယ်ဒီတော့ဒါကလေးတကယ်သိပါဘူးနော်အဲ့ချစ်တယ်ကလို့သာအဲ့လိုမျိုးလုပ်နေတဲ့အခါဒါတို့နှစ်ပါးတော့တိုက်တယ်ဦးဇနေကပြောတာဆိုတဲ့အာဒါရီကဘုံရှောက်စုနေရပါဘူးဒါရီဒီကောင်အဲ့ဒီကဒီကိုလည်းခေပြီးရမှာရှိပါဦးဆိုတာပေါ့ဗျာအဲ့ဒါပြီးတော့အဲ့အဲ့လိုအဲ့ကြောင့်လည်းဒီချစ်စရာပြုတာပြောတယ်။ဒါရည်ဆိုတာဒါကူလာနေတယ်။ဒါဘုသူ့ရဲ့အဲ့ဒီရည်ကပါရှိတယ်။အဲ့ဒီပေါ်တော့ကြောက်ပြလိုက်တယ်။အဲ့လည်းဟုတ်တယ်။တကယ်တော့ဗဇ္ဇာဝေရလို့ဒါရည်တယ်ဆိုတာဗဇ္ဇာဝေရဖတ်ထားတဲ့သာဝတိထဲကဆိုတဲ့အစီကိုအကုန်ကြည့်တယ်လို့ပြောတယ်။ဒါကအဲ့လိုပေါ့အဲ့တည်းထဲမှာအစီအစီပြီးဆိုပြီးရတာပါ။ပါလိမ့်မယ်အဲ့ဒါချင်ပါဘူးเนาะအဲ့လိုဆိုတော့အဲ့ဒါကိုဒါန
ဒီကတော့ဒီများချာတော့တိုက်တဲ့အကြောင်းမျိုးပေါ့လေ။အဲချောက်ရတယ်ကွာ။ဒီတိုက်ဒီတိုက်တိုက်တယ်။နော်။အကျိုးပြုသိတာဆိုရင်အောင်ပေါင်းတိုက်တယ်၊ပြူတော်တိုက်တယ်။အခုကအခြေစနေပြုသတိုက်တာတော့ပြောနေတော့အောင်ချောက်တိုက်တာ။နော်။အဲ့မှာလေအဲ့ဒီအခြေစနေအဲ့ဒီနိဒတ်ဆာပါလေ။ဒီလိုတော့သူကိုအင်္ဂလိပ်ကကောင်းတာ။အခုဉာဏ်နေကြတာတော့ဒီချင်းနော်။ဒီမှာအဲ့လိုမျိုးလို့ပြင်တာလို့ပြောကြပါတယ်နော်။တရားဟောကြီးရဲ့သူပြင်တာပဲကြတော့တာ။အကျိုးပြုကိုယ်တိုင်တွေ့ရတယ်။သူကတရားဟောလေးကြီးကိုပြောပြနေရတယ်။ဘိုးကြီးလမ်းလျှောက်ပြီးတော့အဲဒီညဝန်နေတာဟောနေတယ်။ဒီကြောင်းပေါ်မှာတော့။တဘာတဲ့တရားဟောနေတယ်။တဘာတဲ့ကိုကြည့်ခဲ့တယ်လို့လည်းသူညာလည်းနားထောင်တယ်။ဒီကြောင်းတော့အချိန်နဲ့လမ်းရက်ဆက်သွားကြတာကတရားဟောနေတာပေါ့နော်။အဲ့လိုမျိုးလို့ကောင်းညနေကြဆရာဆရာပေါ်တက်တယ်ဒီမှာကျောင်းဖြစ်နေတာ။ဘုရားရှိခိုးတာတော့ဒါဒီကန်းချာတော့ဘုရားအဲ့ဒီဒီကန်းချာတော့ဒီညာတက်တာမှာဒီလိုတော့ဒီလိုတော့ဘာလို့ဘာဖြစ်ဒီမှာအဲ့ဒါဘာလို့ဘာဖြစ်ဘူးခဲ့ဒီဖြစ်တယ်ဒီလိုဒါပဲကျွန်တော်ကြာဦးလေးလို့တော့ဟောခဲ့သေးတယ်ဒီဘာလာပဲအလည်းမကြည့်တော့တော့အဲ့အဲ့လိုဆိုတော့တကယ်ကိုတတ်တဲ့တော်ရင်ပြည့်တယ်လို့ဆိုတာပြောမှာပေါ့။ဒါဒီကချာဆိုတာပေါ့နော်။အဲ့တော့အဲ့ဒီလေးတရားချာတော့အဲ့ဒီလာဖို့ရှင်းတယ်တတ်တယ်ဆိုတဲ့ကျတော့တရားဝဲပါကြောထုတ်ပြောရတယ်။တကယ်တော့သူ့ရဲ့ဒုက္ခကသွားလိုက်တာဒီဘဝတားရဲ့တောက်ကြည့်တော့တတ်တယ်ချာ။အဲ့တော့လာဖို့ကြာတယ်အဲ့တော့အာရဏသူတွေအဲ့ဒီတော့အဲ့လိုမြင်တာပေါ့ပေါ့နော်ဒီမှာခုကြားတဲ့ခင်ဗျာဟုတ်တယ်ဒီကဒါမဲ့ဟုတ်နော်ဒါဒီကဒီကဘုဒ္ဓမဲ့တဲ့ဘုလို့အဲ့ဒီတော့အထင်ရောခုကြားတော့ရှင်နာဘုဒ္ဓပြောွားဘာလို့လဲလို့ဆိုချင်တယ်အဲဒီပထဝီရဲ့အနေကကောင်းပထဝီရဲ့အာဟုသူပြရတာလေဝါဟုတ်တည်ကြီးတယ်ဒီကလာတည်ကြီးရပါလေပေါ့နော်လေဝါဟုတ်တည်ကြီးတယ်တော့ဒီလိုကြီးနေတယ်သူတို့တွေကိုတရားနဲ့ဘယ်မှရှိဘူးလားပေါ့ပါဘူးရတော့မရကုန်ပါကြီးဟုတ်ဘူးရတော့အဲ့ဒီကိုယောက်ကလေးရှိရတာတော့ယောက်ကလေးရှိတာဖြစ်ဘူးသူတို့ရဲ့လိလာတဲ့တတိတရားဖြစ်တဲ့သာမီးရအများကြီးဖြစ်တာဆိုတော့ဝါကြီးရဲ့နေသာဦးအရာချတာပဲမနေရဲ့ပြန်သွားပြန်နေရဲ့ဒီနေ့သာပဲမနေရဲ့အဥရောပသာပဲမနေရဲ့အမေရိကပဲမနေရဲ့ကိုယ်သိပြီးတော့ဘယ်လိုပြရလဲအဲ့ဒါဘယ်လိုပြရအစားဒီကတိလူပြလည်းပဲဆောက်တော့ဆောက်လို့ပေါ့ပြန်သွားလာပြရလို့ပေါ့လာသွားလာချင်းကသွားတဲ့သူကနောက်ရောက်နောက်ကသွားတဲ့သူကလည်းပဲတခါလဲနောက်ကနေသွားတဲ့သူလည်းနောက်ရောက်အဲ့လိုပေါ့နော်အဲ့လိုဒီကွာကြီးရဲ့လေပတ်သွားလာနေတဲ့ဟာမျက်စိနဲ့အမြင်တယ်လို့ပြောတာဖြစ်နေတယ်ဆိုတာ။အော်ဒီကြီးအားလိုက်တာလို့ဆိုတာမျိုးတော့ဒါ။အဲ့ဒါကတော့တော်တော်ကိုများရည်ပြော။နော်။ဒီပြာဒီတုံးပြန်ကြီးနဲ့တက်သွားတယ်ဆိုတာဒီတုံးပြန်ညွတ်တဲ့သူတွေကလာဟောတက်ဖို့ဆိုတော့တုံးပြန်ညွတ်တဲ့သူတွေကသူ့ရဲ့တုံးပြန်ရဲ့အသွားလာတယ်ဆိုတော့ဒီလိုတိုင်းနေရာအမေကဒီတိကျညာပြည့်တယ်ဒီဘာလို့ဆက်တော့ပါ့။ဒီကိစ္စကအဆင်ပြေတော့အမေလူပြနေပြီးတော့အမေရိကန်လိုတက်ပြီးဒီကတည်းကဝါနဲ့ဒီနိုင်ပါရင်းနဲ့ဒီကိစ္စကတော့ဒီလူကြီးလိုပေါ့ဗျာဒီဒီဝိုက်ကတည်းကအကြီးကြီးဝိုက်ကြီးဖြစ်သွားတယ်။ဟုတ်အဲ့လိုမျိုးဖြစ်သွားတာဖြစ်သွားအောင်ဒါကလည်းတော့ပြန်ထုတ်တယ်ညင်တာပေါ့အဲ့လိုမျိုးလို့ရင်းပြီးတော့လုပ်ခဲ့သူတွေဟာသူကအသာသာလေးတော့လိုက်မှန်းတယ်တော့ဒီကမပြည့်မဲ့သူမဟုတ်ဘူးသူမျက်စီထဲမှာဒီကမအကျယ်ကြီးလို့ထင်တယ်เนาะဒီကမအကျယ်ကြီးတယ်သူတို့တို့ကဘယ်လောက်မှသွားနိုင်မှာမဟုတ်ဘူးလို့ထင်တယ်တော့ဒီကမလေးကတကယ်တမ်းရှိရတာအပိုင်းလေးကူးတော့ချီချီအဲ့တောင်းရှိဟုတ်ခါရဲများလားအဲ့အဲ့လိုမျိုးကြီးနေတယ်ပါ။ဟာ
cái tai yêu của vừa thoát đi nào à cái lâu thoát đi cái gì vừa cái là bỏ chỉ đạo cái đầu dù nhanh thì nhanh được chỉ cái lâu dài thì ăn một cái chỉ cũng được do cái gì chả lo đi học gì ấy chả lo đi đâu nào rồi nhà thì bảo cái gì thì mua ấy về nhớ nhà cái này cái cũng điểm như kiểu cái nó nói gì là cái gì ဒီအတူကြောင်းနေသူရှိတယ်เนาะအဲပြောလို့ဆိုရင်တော့ရုပ်သက်ဝင်မှုရာက
những cái quyền hạn đó nó mà quá mà chả u sửa lại là nó mà thì cái người lỗ gặp nhất thì gặp nhất thì đâu chỉ để hạn gì nhỉ cái quyền gì đấy thì nó là gì đấy nó sau này đúng không nó mà nếu như biểu mưu chủ mưu nếu như biểu mưu chủ gì à mà thế anh này cũng được chứ cái gì anh này cũng sau này đúng không cũng nên mà sau này cũng như cả phải đi sau này ชีวิตเนี่ยอย่างนี้ไม่ได้ทาง
如果那里我们的家里有把路我们地点那里教育的天天是你为啥不出来呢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 为啥不我记得我就觉得哎那都不能去去嘛改变。那年四年吧就五年都表演都五年三年都年都年都年七年八年哦都第二年后来呀。他那个前八年对吧那都我比你要细年嘛比你要细年嘛比他的微观比他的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 比他如果要帮要品的就帮点奶奶有没有的给他过来我妈的给你钱喔对吗那他那就啊爸爸是你妈的阿达我呀阿达是你妈狗贼是你妈狗贼阿达爸爸的是不是也都有两个队伍那就知道狗贼都阿达都爸爸都是不是我留人呢哎狗贼的到来留来阿达的到来留来爸爸的到来留来哦，哎，另外的可能明年的那我来留来，后年的那我来留来，就是他一来一下，我留来了没？明年我留来，我留留下我就拿回来，今年今年他就留我了，哦，对吗？对吗？今年嘛，就留我了，哦，哎呦，这个这样哦，在那里留留的，家里家里瓜里头瓜瓜不在地里边哦。这个里面阿达的最细巴里边都渴望的标望的那个阿达的喏比亚里到古来的比亚里那边哎比亚里边都对我的阿达的都对我的阿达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 的包人嘛，包人嘞呗，不比俺低不了，反正牛呗，不低就低了，啊，哎，就是那个家，啊，你给我爸爸问的些，我看看你包容就，那他们就没好，多了几大包了，啊，这都是一个路人的变化的，这个咯，不咋不咋，路人包你路，不咋不咋，路人包你路，比伢的强啊，好的。如果包庇这个了，如果这个雷达面都看见了，这个狗贼的小，一家都不过了，是吧？妈的，这个呀咯，都是不地的了，这个咯，地下室不是啥呀，是吧？地下室，不是我偏偏住我边东的，地下室的，是吗？哎，我边东的啊，是吧？如果那个公路不包的，是吧？是吗？有个咕噜表嘞，他家了嘞，你后面嘞卖卖布的呀，卖给你公司那个小米的东家了，表你都说，现在唯一的了，表现家了，企业家了，好多是这样子了，我就说，都在那边抓的嘞，呀，好了啊，他们家，他们家嘞是，比如你一路在家，原来不吃饭的呀，喏，这个不这样吧，我来不定，这样吧，我来不定，是这样喏，这个哦，就是表家的哈的啊。哦，就做表家的哈里啊，慢的哈里水，对呀，对嘛对呀，慢慢的哈里水进来哦，对呀，喏，对嘛对，就做表家的哈里啊，那边慢的哈里水进，对呀啦啵，慢慢的哈里水，没得下不变喏，对嘛对，就做也一万六块嘞，就做也单位千三米嘞，你哪米差过来嘛，米差不喏，对嘛，哎，单位千三米嘞，你哪过来嘛？你他的啊，慢你的水哦，地下的哦，好呢，慢你的水，地下污染哦。哎呦，哎那我面那过来上班的，又木木也，表手木也，哎那里慢那么慢那水哈，比如路表我来了，他表在西边了，喏，是吗？慢那么慢那，比如路表我来了，对了，第一面那你他，如果路长了没保护，都把你骗没了。表板喏，对嘛？屁股啊，那边都还是屁股多大吧？如果朝这屁股捏了，我估计
ြောမှာနော်အပြောဆိုတာလည်းပဲဒါကသူ့ဘာသာသူ့ကိုဟောတော့ဖြစ်နေမှာပါကွာယူရတော့မှထူးလို့ပြရတာပေါ့ခဲ့ပြောမှာနော်အဲ့ဒါပါဖြစ်တယ်အဲ့တော့ဝိဝဲလိုက်တာဗျာနော်ဝိဝဲလိုက်တာဒီမဟုတ်တဲ့အပြောမျိုးမမှန်တဲ့အပြောမျိုးကိုပြောဘူးတာရဲ့နောက်ဆိုဟောတော့မင်းကမဟုတ်တဲ့ပြောတော့အမောင်းတဲ့ပြောပြီဆိုမျိုးပြောတော့ဒီလိုမျိုးအဲ့ဒါပဲနည်းနည်းဝိရမဏိဆိုပြီးကလက်ချောင်းတော့တော့နော်ဟုတ်နော်ကျင်းတော်လိုက်နေဦးတယ်ဒီကြီးဆက်တာဟုတ်လားအဲပြောကျင်းတော်အော်တိုမက်တစ်ဖြစ်နေတာဗျာသူကဟုတ်တဲ့အပြောဆိုမျိုးကိုတခါပြောဦးတိုင်းနောက်ပြောရအောင်ဒီလိုအဲတယောက်ကိုတယောက်ကိုကိုချောတယ်လို့ပါလို့ကကြောဥဒ္ဒေနောက်ချောဝရပြောသေးတော့တရားကိုတရားသိခါရဲအမှန်တန်ကြားနိုင်တဲ့စကားလို့ဒီချိုးဖက်ပြီးဒါကပြောလိုက်တဲ့အပြောမျိုးဆိုလို့ရှိရင်တခါပြောဥဒ္ဒေရဲ့အဲနောက်ပြောဝရပြောမလို့တော့ဟုတ်လားအဲတော့မင်းလားဆောင်းတဲ့လူကြီးတွေကအသာဆုံးစပြီးကျုပ်ပြလိုက်သူကပြောတယ်ဒီတို့တော့တကယ်လို့ပါဒီဝါကြီးဝါရဖြစ်ပြီးဒီကလားဒီတော်ရင်ချမ်းသာကြတယ်ဒါမင်းတို့ပြောရမယ်တရားကတော့တော့အဲ့မဖြစ်နဲ့ဟုတ်ပြီကျွန်တော်ပြောရအဲရမဖြစ်နေတော့လို့ဆိုတာဒါတော့ရာတော့ဘယ်နဲ့မှတို့ဆိုရအေးမတတ်နိုင်တော့မင်းတို့တော့ဒီဘာဒီဘာတော့ဖြစ်နေတယ်သူပြောရတယ်ဟုတ်လို့လည်းတော့ညတစ်ခါလောက်ကြည့်လိုက်လို့ရှိရင်နောက်ရဖြစ်ပေါ်ရတာဘောတူကြီးဖြစ်သွားပြီဟုတ်တော့တစ်ခါလောက်အပြစ်တင်ပြီးတော့ဆဲဆိုပြလိုက်ဆိုရင်နောက်မြင့်တင်ပြီးဆဲဆိုဝေးရတာဘောတူကြီးဖြစ်သွားပြီဘောတူကြီးအားမလို့အောင်ငါကနေပြီးတော့အလို့လျောက်ထပ်သွားပါလားနော်ဒီလိုသူ့ကိုခါရဲအထုတ်ပြီးတကလည်းရိုက်လိုက်ပို့လိုက်ဆိုတော့ကျွန်တော်ရိုက်လိုက်ပို့လိုက်ပြီးသွားရင်အဲ့ဒီသူ့ကိုနောက်ထပ်ရိုက်ပို့ရတာဟိုလေးတော့အော်တိုမက်တစ်ရိုက်ပါလားเนาะအဲ့တော့လူကအဲ့ဒီအော်တိုမက်တစ်ဖြစ်နေတဲ့ဟာတွေကအတော်များများမဟုတ်တာရှင်ဘုရားတွေဖြစ်နေတဲ့အခါကျအဲ့ဒီမတရားမှအတိကိုမကြည့်တော့ဘူးဖြစ်နေတာဗျာအဲ့လိုဓာတ်တွေကိုကျွတ်ကျွတ်နေတာကမကြည့်လို့ဖြစ်ဘူးဟာလို့အဲဒီကလည်းပြားနေတော့ကျက်ကျက်ကစစ်စစ်ပြီးတကလားပြောခဲ့တာ။ဟောဒီကရေအော်တိုမက်တစ်ဖြစ်နေတဲ့ဒီအပြောတွေအပြောမှားတွေအပြုမှားတွေအနေမှားတွေဟာမတရားဘူးလို့ဆိုလည်းပြီးကြတယ်။အဲ့ဒီမတရားပဲလို့မတရားမှန်းကိုမသိတော့ဘူး။ဒါကိုလို့နေကြဖြစ်နေပြီ။ဘာဖြစ်လို့မတရားမှန်းမသိတာလဲ။သူ့ဘယ်လိုလာတယ်။ဒါဘယ်လိုထွက်လာတယ်။ဘယ်လိုလို့ကြောက်လို့ကြားလာတယ်။ဘယ်လိုဝင်စားလာတယ်ဘယ်လိုမြင်ရနေပြီးတော့ဖြစ်လာတယ်ဘယ်လိုတွေးရနေပြီးတော့ဒီမြင်ဖြစ်လာတယ်လို့ဆိုရတယ်ဒီအမြင်အတွေ့ရဲ့အမြင်ရဲ့ဝင်စားရဲ့လူကြရဲ့ဆက်ကြရဲ့ပေါ့ကပြီးပြီးမှဒီဟိုမတရားတဲ့အမှိုင်းနဲ့ဒီလူကြမှုလို့မှိုင်းနဲ့တွေ့ဝင်မှုနဲ့ဒီလှုပ်ရှားမှုနဲ့ပြောဆိုမှုကဖြစ်လာတာပေါ့အဲ့ဒါလည်းမြန်လုံးမကမြင်တာဆိုတော့သိဒီကရေအော်တိုမက်တစ်ဖြစ်နေတာကြီးอ่ะဖြစ်နေတယ်ဆရာတော်လို့လျောက်ကိုကိုရနေပြီဆရာနဝါဒနာပဲပါဝါဒနာဆိုနဝါဒနာနာတာရှိတယ်ဘာပဲပြည်ပြည်စိတ်မကြီးနေတယ်ဆရာပြောဖြစ်တော့ဆရာတော်ဘာပဲပြည်ပြည်ကိုစိတ်မကြီးတော့ဆိုတော့လောက်တော့ဆရာပြောတာเนาะအဲဒီလိုမျိုးလို့ဖြစ်တယ်ဆရာတတိထားကြပါကိုပြောတာတကယ်ရှိတာပြောတာဟုတ်တာပြောတာလားတကယ်မဟုတ်တာပြောတာလားเนาะမှန်တော့ဟုတ်တယ်ဆိုတာမှန်တာကိုပြောတာပါရှိတယ်ဆိုတာလည်းမှန်တာကိုပြောတာပါရှိတယ်ဆိုတာနဲ့မှန်တာကိုသိတယ်ဆိုတာအတူပါဗျာเนาะဟုတ်ပါဗျာသိတယ်သိတယ်ဆိုတာမှန်တာကိုခါရတာရှိနေတဲ့အကြောင်းသိတာပါမှန်တယ်ကိုပြောတာပါဗျာเนาะအဲ့လိုဆိုတော့အပြောတွေမှန်ဖို့အပြုတွေမှန်ဖို့အနေတွေမှန်ဖို့ဆိုတာဟာပြောဖို့လိုပါတယ်လို့ပြောပါဗျာเนาะအဲအပြောတွေအပြုတွေအနေတွေမှားသွားပြီဖြစ်မတရားသွားပြီဟာပဲအဲ့တော့မာရမန္တတော်မသိဘူးလို့ဆိုရင်တော့တရားတော်မတရားတာသိပါအောင်လို့ပါဗျာမသိတော့ဘူးကျန်ဘုရားရဲ့တပည့်တွေဆိုလို့လုပ်နေရတာဘုရားရဲ့တပည့်တွေလို့လုပ်နေရပြီးတာကအမားမန္တတော်မသိတော့ဘူးလို့ဆိုလို့ရှိရင်တော့ရှင်တရားမတရားကိုသိတယ်ကိုပြောလို့ဖြစ်ပါတော့တာသိတော့အဲ့ဒါသူတို့ရဲ့ဘာသာရေးခေါင်းဆောင်လုပ်နေရတဲ့ကုသိုလ်ကိုဝေးချင်ဟုတ်ပါတော့တရားမတရားကိုသိတာဟုတ်လို့ဒီနေရာမတရားပြီးတယ်ဆိုရင်အမှားမှန်ပြီးလားအမှားမှန်ပြီးတယ်ဆိုရင်အမှားမှန်ဘယ်လိုဖြစ်လာလို့လဲပေါ့အမှားဘယ်လိုဖြစ်လာပြီးမှားတယ်အပ
ပြောမှားတယ်အပြုမှားတယ်အနေမှားတယ်ဒီလိုမှုကြီးပါဗျာနော်ပြောပါဗျာအမှန်ဆိုတာလည်းပဲအပြောမှားတယ်အပြုမှားတယ်အနေမှားတယ်ဒါလေးသုံးခုပါဗျာနော်ပြောပါဗျာသူ့ပဇာကနေပြီးတော့ပြောတယ်ဆိုတဲ့အခါကမဟုတ်ဘူးဆိုရင်မှားတာပဲဟုတ်တယ်ဆိုရင်မှန်တာပဲပေါ့နော်သူ့ပြမှုရဲ့အခါလည်းပဲမဟုတ်ဘူးဆိုရင်မှားတာပဲဟုတ်တယ်ဆိုရင်မှန်တာပဲဒီအမှားမှန်တာတော့သိတယ်နော်ပြောလူကိုယ်တိုင်ပြုလူကိုယ်တိုင်နေလူကိုယ်တိုင်ကအမှားမှန်ကိုမသိတော့ပါနဲ့သိရလူတွေကမသိဘူးလားသိတယ်ညာတို့တိုင်းအပြင်ဟုတ်လိုက်တာခရမေးပေါ့နော်အဲမှားနေတဲ့အပြင်မှားတာကိုလုံးနေလူကမသိဘူးခရတိရခရတွေ့ရတဲ့လူကတော့ဒါတော့မှားနေပြီဆိုတော့သိတာပေါ့လားနော်မှန်တယ်ဆိုရင်လည်းမှန်လုံးတဲ့လူကတော့မှန်တယ်လို့သိချင်မှသိတာနော်မှန်မို့လုံးလိုက်တာလို့သိချင်မှသိပဲပြရနေပြီဒီတွေ့ရတာအာဒါလေးတော့မလိုက်တာဘယ်လိုပြောရမလဲနော်ဒီမှာဘုရားပြောကြလို့ဆိုရင်ပြုတို့ရဲ့နိုင်ငံခေါင်းဆောင်ကိုဆိုတဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့တော်သန်းကြီးပေါ့နော်တော်သန်းကြီးသူ့အာသူ့လုပ်နေတာတွေကတဲ့ပြန်တော့ဒီမှာသူပြောတာလည်းပဲရှိနေတဲ့အာနဲ့တဲ့သူပြုမှုတာလည်းရှိနေတဲ့အာနဲ့တဲ့နော်သူ့ရဲ့မျက်နှာအနေထားချိုးထားတာလည်းရှိနေတဲ့အာနဲ့တဲ့အဲ့တော့သူ့မှန်တယ်လို့ပြောရတာပေါ့နော်။ဘေးကမြင်တဲ့လူတွေကဟာကျောင်းသူကတော့မှန်လိုက်တာ။ပြောကြတာနော်။ကျောင်းသူကတော့ငါ့ပြန်အမှန်တရားမသိပါဘူးတော့ပြောလိမ့်မယ်ရှင်းတယ်ဗျာနော်။ဘာလို့လဲဆိုတော့ငါတော့ရှိနေတဲ့ဟာတွေကနေပြီးမလွဲအောင်လုပ်နေတာဖြစ်ပါတယ်လို့ဟောဒီလိုမျိုးပြောပဲရှင်းနေတယ်ဗျာနော်။မှန်ပါဗျာ။ဆိုလိုတာကတော့မှန်တာလို့တဲ့သူကလည်းရှိသူ့ဘယ်လိုအချက်လက်တွေနဲ့ဖြစ်ထွက်လာတာလို့သူခွဲခြားဝေဖန်ပြီးကြည့်ရမှာပေါ့လားဆိုတော့မှန်တာကြည့်ရင်မသိဘူး။ဟုတ်နော်အဲ့မဲ့သူရှိတာတွေတိုင်းသူကနေပြီးတော့မလွဲအောင်လုပ်တာလို့ဆိုရဲခါတော့အမှန်တော့ဖြစ်နေတာပေါ့နော်အမှန်ဖြစ်နေပြီဒီအမှန်ကိုသိဖက်ပြီးသူကြည့်ဖြစ်တယ်ပြုတ်ခွဲပြီးမသိရဲ့အဲ့ဒီအမှန်ကိုလုံးတဲ့လူကိုလည်းဖြစ်နေသူကသိချင်ပါတယ်ဘေးကလူတွေကတော့မသိဘူးညာသိရဩသိနေတာညာနော်အဲ့လိုပဲအမှားလုံးကြတာတွေလည်းပဲသူပြောတော့အခုဖြစ်ကောင်းကြည့်လို့ဆိုတာတွေလို့ဟုတ်နော်အကြံကောဆိုတာတွေလို့ပေါ့ညာနော်သူတို့ကပြောလို့ဒီနော်ချွတ်ချွတ်ချွတ်အောင်အားတွေကိုတော့လုံးကြရတယ်ကောတော့လုံးကြရတဲ့အခါမှာတော်တော်ကြီးတွေ့ချက်ပြီးတော့ပြရတဲ့သူတွေကပြလိုက်ပြီးသူတွေသူတို့လုံးတာတွေဟာတကယ်ကိုလုံးတဲ့အရာတွေမဟုတ်တာတွေဖြစ်နေတာတွေ့ရတယ်ပေါ့ဗျာနော်အဲ့တော့သူတို့လုံးတာတွေမှားတာအောင်မှာပြီးတော့ဒီတိုင်းပြည်ကြီးရချွတ်ချွတ်ကြာပြီးတော့ပြည့်စည်လာတယ်ခဲ့ကြနော်အဲ့ချွတ်ချွတ်ကြာပြီးပြည့်စည်လာတော့မှားတယ်လို့ပြောပြီးရတယ်သူကတော့သိတယ်သူတို့ကိုယ်တိုင်ကတော့အဲ့လိုလောက်ကမှန်ပါလေနဲ့ဆိုလို့ပြီးပါပဲပို့လာရတော့အဲ့လိုကြီးရတော့ဒီနေ့လောရတယ်ပဲဒီကျုပ်တို့ရဲ့မိတ်ကြီးလက်ဖြစ်ခဲ့ပြီးဥစ္စာဘောက်ဖြစ်ပေါ့ဗျာအဲဥစ္စာဘောက်ဖြစ်ရနေပြီးတော့ပြောတယ်ဗျာအာမှန်နေတဲ့အဲ့ဒီမှန်နေအောင်တရားဟုတဲ့အဲဗေနီးနဲ့ပြည့်တာသူတို့နိုင်ပါပါနဲ့ဆိုပြီးသူပြောသွားတယ်ဗျာနော်အဲ့ဒါကျုံတာဆိုတာတော့အားရင်အလျောက်တိုင်းဖြစ်မှာပေါ့ဗျာနော်ပါဝင်မဲ့လေအရင်များရင်တော့လေနိုင်တာပဲဗျာနော်ပါဝင်မဲ့လေပဲအရင်နေရင်တော့လေရုပ်ကြီးကျုံပါပဲပေါ့ဗျာနော်အဲတော့အရင်ဒီရှိတယ်ဘူးကများတယ်ဘူးကတဲတယ်ဆိုတော့လေဒါဆိုပြပြီးသွားပါလိမ့်မယ်ဗျာနော်သူကတော့မှားတာကိုလုံးတဲ့သူကမှားမှမသိဘူးညာနော်ပါဗျာလုံးတဲ့သူကမှားမှမသိတာဒီကမြင်နေမြင်ရတဲ့သူကတော့မှားတာမှားတယ်လို့ပြီးရဲ့နော်ပါဗျာ။မန္တာလည်းပဲလုတ်တဲ့သူကတော့မန္တာမှမသိဘူး။မန္တာမှမသိဘူးလို့လည်းပဲ။တရားမြင်တဲ့သူကတော့ဟောသူတို့ကမှန်တယ်။ဟောသူတို့ဖြစ်သွားတာပေါ့လားဗျာ။အဲ့ဒါပါလေမန္တာအတရားလာတယ်ဗျာ။နော်။အဲမှားတာဟာမတရားတာလေနော်။အဲမှားတာနဲ့မတရားတာတော့မတတ်ကြဘူး။မန္တာနဲ့တရားတာလည်းပဲမတတ်ကြဘူး။အတူတူဖြစ်တယ်လို့မတတ်ကြဘူးဗျာ။နော်။ပါပါ။အဲ့တော့မှားတာမတရားဘူးလို့ဆိုရင်မတရားပြီလေမာရောမြားလက်ခံနေပါလားလက်မခံနိုင်ဘူးမန္တာတရားတယ်လို့ဆိုတော့အဲ့ဒီတရားတဲ့ဟာကိုကျန်တဲ့သူတွေအားလုံးကနေသူတို့ကောင်းတဲ့ပြီအော်တိုမက်တစ်လက်ခံပြီးအဖြစ်မနေရဘူးလားဖြစ်နေတယ်ဗျာဖြစ်နေတာအားအဲ့လိုဆိုရင်မှန်တဲ့သူဟာအကြည့်ယုံဟာအောင်မြင်နေပါလားဟုတ်နော်အကြအနာကြီးအထူးကြည့်ယုံနိုင်လို့ပေါ့ပဲတဲ့ခါတဲ့အကြည့်ယုံဟာအောင်မြင်နေပါလားနော်မှားတဲ့သူကတော့ဘလို့ပဲဝေကြီးတွေပြေးလက်တွေလှုပ်ပြီးကြတာလားကြည့်ုံနဲ့ပဲအောင်မြင်ပါမလားဗျာအောင်မြင်ပါဘူးဗျာအဲ
တော့အဲ့ဒါကိုလူတွေတော်တော်ကိုသိဖို့ကောင်းနေတာအဲ့တော့လူကြီးယုံဆိုတာလည်းအခုခေတ်မှာတော့တော်တော်အရေးကြီးတဲ့အရာဖြစ်နေတာကိုတွေ့ရပါတယ်ဗျာနော်အယုံဆိုတာခေတ်ကတော့ဗာတိပါပဲဗျာနော်ဗာတိဆိုတာလူအစုဝေးနဲ့လောက်ရတာဆိုတဲ့ခါကျတော့အားနဲ့စုလို့မရဘူးဟုတ်နော်တရားနဲ့စုမှရတာလို့ဘယ်လိုပြောကြလဲနော်မှန်ပါဗျာပြုစုမှာပြီဆိုအားနဲ့စုလို့သာရတယ်နော်အကြံပေါ်လို့ဆရာနာရှင်လို့ဆိုရတယ်လူတွေကိုအဲဒီလိုနောက်ကနေပြီးပါပါတော့เนาะမှန်ပါဗျာအဲတော့သူ့လိုဆိုတဲ့သူတွေဟာသူတို့ကဖြင့်တရားနဲ့ပဲသူတာဆိုတဲ့အခါကျတော့သူတို့သူ့တာဘာအားမောက်ပါเนาะမှန်ပါဗျာဘာမှမပါပဲနေပြည်သူတွေကနေပြီးတော့မိတ်ဆက်ရဆိုတွေနေပဲဒီလိုသူ့ပြီးတော့ဘောတင်းပြုတ်ဝေပြီးချက်ရတယ်ပြီးရတယ်ပေါ့เนาะမှန်ပါအဲလိုဒါပါလဲလို့ပြောလို့ဩတရားတာဟာလူတွေရဲ့ဇီယုံပဲဟုတ်เนาะမှန်ပါတရားတာဟာလူတွေရဲ့ဒါပြည့်ပြည့်မှုပဲပေါ့နော်အဲ့တော့လူတွေကိုသိအောင်ပြည့်ရှင်တယ်လူတွေနဲ့ယဉ်ကြည့်ရှင်တယ်လူတွေနဲ့တခါတဲ့တသားတဲ့ပြည့်ရှင်တယ်ဆိုရင်ဘာလို့ပါဆိုတရားလို့ပါပဲဟုတ်လားမှန်ပါဗျာအဲ့ဒါလေတရားတော်ဘာတွေမသိဘူးရနော်မှန်ပါဗျာတရားလို့ခါမှလူနဲ့ကိုယ်တောင်ကြီးกว่าသွားသေးလို့ပြောရမှာပါဗျာနော်မှန်ပါဗျာအဲ့ဒါကြောင့်လို့အဲ့ဒါတွေမတရားဘူးအားပြုလို့ပြောပြီပေါ့နော်မှန်ပါအဲ့တော့အဲ့ဒါတွေမတရားဘူးအားပြောပြီလို့ရှင်နော်အဲ့ဒီတရားပါလို့တရားဆိုတာတကယ်တော့မှန်တဲ့အပြောပြုအနေလေးပါပဲဒီမှန်တဲ့အပြောပြုအနေလေးကဘယ်လိုကြည့်တာတော့ဆိုတဲ့သရုပ်ကြတော့ခွဲလိုက်တဲ့အခါမှာမဂ္ဂင်ရှိပါနဲ့ခွဲလိုက်တာကြတော့စိတ်ထပ်တာမှုစိတ်နှိုးချမှုစိတ်ဝင်စားမှုစိတ်မြင်မှုစိတ်နဲ့တွေးမှုအဲ့ဒါအရာချစ်ချော်ပြီးနေတယ်တွေးတာလည်းမဟုတ်တဲ့အရာနဲ့တွေးနေတယ်တွေးရတာတွေးမှာပေါ့တွေးတဲ့စာအဖတ်ကျင်းမှုပုံလေးအမှခွဲကြတော့လည်းဒီအတွေးနဲ့အမြင်ထောက်လိုက်ဒီမြင်တဲ့ဝေသားတာတွေသာဝေသားတာတွေသာလူကြတာတွေသာကြတာတွေသာတယ်ခင်ဗျာ။ဟောအမားတွေလုံးတော်တာညာနော်။တမားပဲ။အဲ့တော့ဒီအမားလောက်ရခြင်းအကြောင်းအချက်တွေဟာဒါတွေလို့မသိတဲ့ခါကျတော့အချက်တွေကမအကြောင်းအချက်တွေကမားနေတော့လုံးတာလည်းမမားဘူးလားခင်ဗျာ။မားတယ်ခင်ဗျာ။လုံးတာမားတဲ့ခါကျတော့အချက်ကြတော့မားမားပါခင်ဗျာ။မားပါဘူး။မားမှုလို့ဆိုတော့ဒီလုံးတာကြီးကအကျိုးများပါလား။မများဘူး။ဟောအကျိုးမများတဲ့အတွက်အဲ့ဒါကအတ္တပဲညာနော်။တမားပဲ။အတ္တအကျိုးရှိဘူးပေါ့ခင်ဗျာနော်။တမားပဲ။ဟောအဲ့လိုဖြစ်တာအဲ့တော့လက္ခဏာတွေအဲ့ဒီမှာမှာသွားပြီးပေါ်ရတော့တာဗျပြည့်စည်တာပေါ့နော်အဲ့တော့အနိစ္စပေါ့လို့ပြောရမှာနော်အဲ့တော့လည်းဒုက္ခလည်းရောက်ကြလာပေါ့ဆိုတော့အဲ့ဒါကြောင့်ဒုက္ခပေါ့အဲ့တော့အနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့လို့ဆိုတာအမှားတွေပြောတာပဲဘာလို့အနိစ္စဒုက္ခအနတ္တပြောတာလဲသူ့လူသူတွေနဲ့ကင်းပါတာပဲတမန်ပါဟုတ်နော်လူသူတွေနဲ့ကင်းပါရင်သူလည်းမချမ်းသာဟုတ်နော်အဲသူလည်းမချမ်းသာဘူးလို့ဆိုရဲကြဒုက္ခပေါ့နော်လူသူတွေနဲ့ကင်းပါရဲ့သူလည်းပြည့်စည်တာပဲသူပြည့်စည်လို့လို့လူသူတွေနဲ့ကင်းပါတဲ့အမှားဖြစ်တဲ့တရားကိုအနေချလို့ပြောတာပေါ့နော်အဲလူသူတွေနဲ့တခြားတဲ့ကိုယ်လိုတဲ့ဘယ်လိုမှဖြစ်မလာနိုင်ဘူးလို့ဆိုရှင်ရဲ့အဲအဲ့ဒါအနတ္တပဲဗျာနော်အဲ့လိုဆိုရင်လည်းလူသူတွေနဲ့ကတော့ဘယ်လိုမှပေါင်းကြည့်လို့မရအောင်ဗျာနော်အဲ့လိုဆိုရင်လောကနဲ့ကင်းပါလောကကြီးပြည့်စည်သွားတာလို့ဆိုရဲကြတော့အဲ့ဒါကိုမြစ်တာရမဲ့တယ်အနတ္တဖြစ်တယ်ပြောတာဟုတ်လားဗျာနော်မှန်ပါဗျာအဲ့ဒါလေးကိုဒီလိုလဲတာဟောပြောလာခဲ့တဲ့ရည်ရည်များလာခဲ့ပြီနော်မှန်ပါဗျာအဲအခုလဲတဏှာကြီးတော့ရှိပါပြီပဲဒီဟောပြောတာနော်မှန်ပါဗျာအဲဒီဒီကိုရောက်အောင်တော့ဟိုဟိုဒီဒီဝေးလာလာလေးလဲထည့်ပြီးတော့ပြောတာဗျာမှန်ပါဗျာပြောရင်လည်းလို့လဲပဲဒီပြောတာဟာတော့ဒီဒီရောက်ခွေဟာအလုံးခိုင်ပါသေးတယ်ကျက်လက်ကြောင်းရဖြစ်တယ်ဖြစ်တယ်ဝတ်တာနိုင်ရလို့ထင်ရပါတယ်ဗျာနော်မှန်ပါဗျာဒါလေးပဲဝတ်တာတဲ့ခိမှဖြစ်တယ်ဝတ်တာနိုင်ရတဲ့ဆိုရင်သုံးကြိမ်တော့သာလို့ခေါ်ပြီးဒီလိုထူးကြတော့ဗျာသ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 ာ